AR Bank 2 ပေါ့နော် 2018 ပေါ့နော်ဆိုတာလေးကိုကျွန်တော်တို့မိတ်ဆက်တဲ့အခါနာဖြစ်ပါတယ်တနည်းအားဖြင့်ကျွန်တော်ဗမာနိုင်ငံမှာပထမဆုံးကျွန်တော်တို့ League United ကဒီပါတဲ့ဟာနဲ့ပေါ့နော်ဒီပါတဲ့ဒီဘောလုံးသင်းနဲ့ကျွန်တော်တို့ဒီမြန်မာနိုင်ငံမှာရှိတဲ့နိုင်ငံခုစားပြုဘောလုံးသင်းနဲ့ချန်ပီယံမဲ့ပွဲတစ်ခုကျွန်တော်တို့ကပါဝင်ပေးတဲ့နော်အခါနာလေးတနည်းအားဖြင့်သတင်းစာရှင်းလင်းပွဲအခါနာလေးတစ်ခုဖြစ်ပါတယ်မနက်ကဘောလုံးတင်းနေနဲ့ကျွန်တော်တို့ဒီမှာနိုင်ငံတကာမှာရှိတဲ့ဒီဘောလုံးတင်းနေနဲ့ပေါ့နော်ရှင်းပြတဲ့အခါမှာရှိတဲ့ကျွန်တော်တို့ဂျာလက်တွေအကျိုးကျေးဇူးတွေပါရမယ်ဆိုရအောင်နောက်ဆုံးတစ်ခုတော့ကျွန်တော်တို့အကြီးဆုံးပါပဲကျွန်တော်တို့ဘန်နေရတော့ပရိသတ်ကိုကျွန်တော်တို့ကြီးစေခြင်းနဲ့အိမ်ခွေးမှာပေါ့နော်ကျွန်တော်တို့အိမ်ခွေးမှာကျွန်တော်ကြီးစေခြင်းနဲ့အိမ်ခွေးမှာကြီးစေခြင်းနဲ့ဆိုတဲ့အခါကျတော့ဒုတိယမေးခွန်းအဖြစ်လာအောင်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အင်ဂျင်နီယာတွေတွားကြည့်တဲ့အခါမှာဒီပွဲတစ်ပွဲကိုဒေါ်လာ20လို့30လို့ယူလာတွေ့ရဲဆိုတဲ့အခါမှာကျွန်တော်တို့စဉ်းစားပါတယ်ဒေါ်လာ20 30လို့ဆိုရင်တော့ကျွန်တော်တို့ပြည်ပတ်တွေနေနဲ့ကြီးနေတဲ့အတိုင်းသာရှိမယ်ဟိုကြီးနေတဲ့အတိုင်းသာကိုတန်တလေးအဟန်တာရှိမယ်ခေစားတွေရှိမှောင်းရှိနေဆိုတဲ့ပြောပြပြီးတော့ကျွန်တော်တို့ညီမနိုင်ငံဘောလုံးခွင့်ပြုတဲ့ကျွန်တော်တို့တိုင်နေပြီးတော့ပဲကျွန်တော်တို့ဒီအချိန်ရတော့ပြည်ပတ်ကိုလည်းကျွန်တော်ဟိုညင်စေခြင်းနဲ့ဒီနိုင်ငံကအဆင့်ရှိတဲ့ဟိုအဆင့်နဲ့ကျွန်တော်တို့နိုင်ငံကိုစားပြုတဲ့အသင်းတွေရှင်းစားပွဲတွေတော့နောက်ပြီးတော့ပရိသတ်အားလုံးတို့လည်းကျွန်တော်တော်တော်အားပါစေခြင်းနဲ့တည်းကျွန်တော်တို့ဒီနေ့တော့ကျွန်တော်တို့ဟို offside လို့ထားတဲ့ပြန်ပေါ်မှာတင်းတင်းလျော်လျော်ဈေးနှုန်းနဲ့ပဲကျွန်တော်တို့လုပ်ကိုစဉ်းစားပါတယ်။ကိုယ့်ရဲ့နေမှာကျွန်တော်ငါမရင်းစင်ကျွန်တော်တို့ MN All Star ကျွန်တော်တို့ကိုယ့်ရဲ့နေမှာကျွန်တော်မှာကျွန်တော်ချင်းပါပြီးတော့စက်တင်ရက်နေ့မှာတော့ကျွန်တော်တို့ငါ National Team နဲ့ကျွန်တော်တို့ Manly မှာ Manly Athletic Stadium မှာကျွန်တော်တို့တပွဲခွဲပြီးကျွန်တော်ကစားသွားမှာဖြစ်ပါတယ်။ညမှာကတော့ကျွန်တော်တို့ Game Website မှာလည်းကျွန်တော်တို့တက်ထားရှိပါတယ်။ကျွန်တော်ရန်ကုန်မှာဆိုတော့၄0003,000ကျပ်လို့မဲမှာလို့ကျွန်တော်၄000 3,000 ကျွန်တော် 2,000 ပါကျွန်တော်လေးကပွဲတစ်ပွဲရတော့လေကျွန်တော်တို့ကနှစ်မျိုးရှိတယ်ဗျာတစ်မျိုးကတော့ကျွန်တော်တို့ sponsor နေနဲ့ပြောရရင်တော့ကျွန်တော်တို့ဘလောက်ကုန်ကြမယ်ဆိုတော့ခံမှန်းထားလို့ရတယ်ပေါ့နော်ဟိုဒါနဲ့ဘောလုံးပွဲကြတော့ကျွန်တော်တို့ကဘာ complex ဆိုတာခံမှန်းတဲ့ဈေးရိတ်တော့ရှိတယ်ပေါ့နော်ဒီပြင်ကျွန်တော်တို့ကဟိုရော့သွားတာမရှိဘူးထပ်တိုးလာတာတွေရှိလာတယ်ပေါ့နော်ပွဲမှာထပ်တိုးလာတာတွေရှိတဲ့ခါကျတော့ကျွန်တော်တို့ဒီတစ်ခေါက်တော့ကျွန်တော်တို့9,000နဲ့6,000ကျတော့ကျွန်တော်တို့ဟိုဒီတစ်ခေါက်ကို budget ဖိပြီးဟိုတုံးမယ်လို့စဉ်းစားတာပါလေ